算了了。မင်္ဂလာပါဖုန်းဖုန်းမင်္ဂလာပါဗျမင်္ဂလာပါဖုန်းဖုန်းဗျာမင်္ဂလာပါဗျနေရမတရားဖုန်းပါတာတူပါ6ကအဖွဲပဲတည်ရလားမသိဟုတ်မင်္ဂလာပါဗျနောက်မှဒီလိုကိုယ်နဲ့ဟုတ်ကဲ့မင်္ဂလာပါပုံပုံမင်္ဂလာပါဗျာမင်္ဂလာပါရှင်6ကအချောအမားတွေမို့ပြီးပါတယ်တဲ့ဘယ်လိုလဲနေ6ကအချောအမတွေမို့တိပါတယ်တဲ့ဦးစင်းထဲလာပြောချင်းချင်းဆိုတာမသိတိကြလားမသိချင်းချင်းဆိုတာတိတယ်တဲ့ဒီမှာကြီး live နဲ့ကြာ好了，像亲亲的不多。နေ့လည်ကင်းမှာဖေပေါင်းဗျာတနေ့နေ့တော့ရအောင်လာခဲ့ပါမယ်ဗျာဟုတ်လာခဲ့ပါဗျာဆုံးကပ်ပါဒီထိုင်နေပါလားမန်လေးဖတ်ပေးရသူလည်းမင်္ဂလာပါရှင့်အင်းမြတ်မြတ်ဟုတ်လူကြီးတွေပြန်တောင်းပြီးတော့သူ့လေးရပြန်နေတယ်ဒီတော့ကအဲ့လိုဒီတိုင်းလို့ဟောဒီလိုပြော
နောက်ပတ်ပေးရလူလည်းမင်္ဂလာပါရှင်ဖေဖုံးရေမင်္ဂလာပါဟုတ်မင်္ဂလာပါဗျဖုံးရေမင်္ဂလာပါငါဖတ်တဲ့သူမောကြီးလားမမောပါဘူးဗျာဖိုးသူတော်လေးလည်းရှိပါရဲ့ဖိုးသူတော်လေးဟုတ်ကဲ့အဲ့မှာကိုင်းဆိုတဲ့တရားမတွေ့တော့ဘူးရောပဲရောက်တော့လေမင်္ဂလာပါဆရာတော်ဗျဟောကိုဟိန်းကဟောပါဗျမင်္ဂလာပါဆရာတော်ဗျကိုင်းကအလောက်သွားရပေါ့နော်မပတ်သေးဥပရတဲ့ဒီမလို့ပါနဲ့